谁给拉走的？这太老虚的了，我一百个。你别弄，没人接了吧？完了吧？完了吧？ Hello mà, hao gậy. Là đưa cho tên gì nè. Hao đẻ, hao đẻ. Hao, hao. Dạ, dạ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 . Hao, hao, hao. Hao, ngã ra ngã dù lô dạ, nó. Hao bì, hao bì. Let two bar. Two left. Matter there, three left bar. Let three bar. Three leba. Am I doing? Three. Four level. Left four. One four matter about it. Come away, Minglava. I don't lie and share it over. 2-4 bar. 4 bar. 3-4 bar. 4-3 bar. 好，过三也明了吧？过。阿龙明了吧？来人，谢磊留他吧。好，过来过去。3-4吧，别。老子空调过，空调太吵了，空调来谢磊。好。下来。4-3。好，过来过去。好。过来，要不然你放手。慢点，5-3吧。 Matter is 6-3 bar. 3-6 bar. Mingla bang, ye bi mang ye dali de, mai lai, ne meri asheri. Set three. Sekarang sampai apa barai? 7-3 bar.
37มาเปียမတရေ47မှာဗမာခတ်တာလေးနဲ့ပန်းချစ်သူရောတယ်ရွှေလန်းရင်ကွင်းမှာဗျာနော်မင်းကလေးမှာပါ74ပါတယ်57မှာဒီကလည်းကြောင်ပါ67မှာအားလုံး 1x3k မင်္ဂလာပါအားလုံးပဲနော်67မှာမတ်တမတ်ပဲကွာတယ်ဗျကိုရကြည့်ကောင်းနေပါပြီ7 6ပါဗျဟုတ်တယ်တပွဲတည်းပါကိုပန်းချစ်ပြီဒါတယ်ပွဲကတပွဲတည်းပါဆက်ပွဲတွေရှိမှာနော်6 7မှာออกပါဗျအမှတ်တူออกပါပြီဟောအင်ဂျင်နီယာတွေလည်းတွေ့ရမှာလားဒါလည်းออกဒီတွေ့တာမဟုတ်8 7မှာဒီကနေ့တွေ့တာတင်30ခွန်ဟယ်လိုဟောကိုရမေးလိုက်လေကျွန်တော်တင်ရောက်နေတယ်ရဲခေါ်လိုက်ခေါ်လိုက် 7 8ပါဗျဟုတ်ပြောပါဟုတ်ပါဘူးဒါနော်မန္တလေးမှာပါဗျကျွန်တော်တို့နော်တိုင်းတူတိုင်းပဲကြီးဘော်ကြီးလေးသိတာညာတိုင်းကြီးလား7 8 8 7မှာစင်္ဂလာရွှေလွန်းရင်ကွင်းရပါဗျnice 7မှာအမှတ်တက်ပါတယ်ဂေါ်စီလာဂေါ်စီလာကမန္တလေးတတူရပါဗျာနော်အားပေါ်တက်ပါတယ်ရာလေးကညမ်းမမလောင်နဲ့ဘယ်လိုဖြစ်လာလဲဘေးကရင်းခုံနေသွေးကျင်းသွေးကျင်းနောက်ပြန်ရအွက်တွေအတန်တိတ်နေပြီဟယ်လိုအရှိရကို7 9မှာဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ရောက်ပြန်ပါဟုတ်တယ်ကိုရဲကြီးရောက်ပြန်ပါကိုကြီးအပ္ပရမအမှတ်နေတယ်နော်ဟုတ်ဟုတ်ကဲ့ကိုကြီးဟုတ်ဟုတ် 9 7မှာကိုတင်55ခေါ်ထားတယ်လေဟုတ်ဟုတ်50တော့ပြတ်မယ်နော်ကိုကြီးဟုတ် 7 9ဟောမလွယ်ဘူးကိုရဲဟုတ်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 ကဲ့ဟုတ်အဲ့တော့မော်စကူမလို့နော်ကိုနော်ဟုတ်တရှိဆိုရင်တော့ရနိုင်တယ်ကိုအဲဒုံးနေလာပါတော့ကိုနော်59ဖြစ်နေတော့ကိုနော်ဟုတ်ကဲ့ပါဆိုရောက်တော့ပါကို9 7မှာဟုတ်တယ်ကိုကြီးကျွန်တော်တို့ကမန္တလေးမှာပါဗျရွှေလွန်းရင်ကွင်းမှာမန္တလေးနော်ခုနှစ်လမ်းနေရပါ7 9မှာဟုတ်တယ်ကျွန်တော်တို့အလုပ်ကိစ္စနဲ့လာတာပါမန္တလေးကိုလိုက်ပါလေယူပါပဲယူပါပြီအာကျပါတယ်ကောင်ရောက်ပါလိုက်တာဘော်ကြီးဒီပတ်ကြီးနေပြီဟုတ်လားဘော်ကြီးဒီပတ်နိုင်အောပါအာဘော်ကြီးကိုမျိုးကိုမျိုးနေလက်တော့ကိုမျိုးဘိုက်ချောက်ဝင်တယ်ဆိုဖြစ်ပြီလို့ကိုမျိုးနေလက်တော့ဘိုက်ချောက်ဝင်တယ်ဆိုဖြစ်ပြီဟိုဘေးအသာကတော့ဒီပတ်ကြောက်တယ်ဘယ်ဟုတ်အော်ဒီမှာI'm on.
Mak tu bah, sabit cai mah ya. Kau main buaya sila, mesti bau kau main buaya, no? Nai oh bah. Eh, jai. Oh, saya dah. Ini ni saya. Jom, saya dah. Oh, jai, oh, jai, no? Okay, jai. Oh. Ada lagi, ada lagi. Oh, ada lagi. Let naik mah, mana tak boleh. Nasib kali lagi ni lagi, Okey. Two naik, one naik mah, sorry bah. Three nine ma. Nine three bar, lima bawa ni kan? Tenggala. Hello. Left three bar. Sweet line, queen, my bad, man. Lino, one, three, bar. Chancia, boy, she got Chancia, can't wear my Chancia, don't mean you, Tava, eh? Three one ma. One three bar. Lang, corner such on the corner lamb of that corner lamb. We're not even yellow, you know. Three, one more. Three, one. One, three, one. Sabit cai mah, three one mah. Okay, kau iya mandiri dah tu, mandiri pi ni ya, kan? Kau itu mesti apa? Eh, kamu ni leh telan ya? Kau apa ni? Ni melu, tolong ni potong bila ni. Kau apa? Nanti ini lah, no? Three, one more.
ไล่ลาพี่แล้วสิงคลาโอ้ไหนมาบาเดอารมณ์เมเจตุติมาเลยเปียเนาะอำแม่ญาติเป็ดตัวแล้วช้ามล่ะสิงคลาอารมณ์เจตุติมาเลยเปียเฮ้ยไม่ไปไปเปียช้ามล่ะช้ามล่ะสิงคลาคุณไม่อ่ะช้ามมีโซ่พี่ไปใส่หนองจีท่าล่ะกอสิลาโอ้ ไอ้มาไปอ่ะอลุอลุสิเนี่ยบาแล้วเดี๋ยวไปเดี๋ยวไปอลุสิเนี่ยปะเลยเออเดี๋ยวไปเลยเดี๋ยวไปเลยเดี๋ยวไปเดี๋ยวไปอลุสิเนี่ยปะเลยเออเดี๋ยวไปเลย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 เดี๋ยวไ